outside unit 4ကြည့်အောင် unit 4က number 1ပေါ့ number 1ကသူက recently ပေါ့နော်ဒီ the number of American အရေအတွက်ပေါ့ under age 18ပေါ့အသက်18အောက်မှာရှိနေတဲ့ American အရေအတွက်ကတဲ့ with student loans ပေါ့ကျောင်းသားချင်းငွေယူထားတာကျောင်းသားချင်းငွေယူထားတဲ့အသက်18နှစ်အောက် American အရေအတွက်က increase from တိုးလာတယ်ဘယ်လောက်ကနေဘယ်လောက်တောင်ဆိုရင်ဒီကောင်ကနေပြီးတော့ဒီကောင်အထိကိုတိုးလာတယ်ပေါ့နော်တိုးလာရဲဆိုတော့ express ဖော်ပြပါ the difference လို့ပြောတာဖြစ်တဲ့အတွက်ကြောင့်မလို့ဆိုတော့ဘာလို့ရမှာဆိုတော့နှုတ်ခိုင်းတာ the difference နှုတ်လက်ကိုရှာခိုင်းတာနှုတ်လက်ကိုမှာဘာအနေနဲ့အောင်ဆိုရင် as a fraction အဖြေကိုဘာနဲ့ပြမှာဆိုတော့ fraction နဲ့ပြအောင် decimal နဲ့ပြအောင်ဟုတ်ပုံမှန်ဒီနေရာမှာကျတော့နားလည်ရမှာက for example increase တိုးလာတယ်ဘယ်ကနေအောင်ဆိုရင် from 2 to 5ပေါ့နော်2ကနေ for example 2ကနေပြီးတော့5အထိတိုးလာတယ်လို့ပြောခိုင်းတယ်ပြောတယ်ပေါ့ပြောပြီးတော့မှexpress the difference နှုတ်လက်ကိုရှာပါလို့ပြောတယ်ဆိုရင်ဆရာတော်ဘယ်လိုတွက်ရမအောင်ဆိုရင်ကြီးတဲ့9ထဲကနေပြီးတော့ဘာကိုနှုတ်ရမအောင်ဆိုရင်ငယ်တဲ့2ကိုသွားပြီးတော့နှုတ်ရမှာ9ထဲကနေပြီး2ကိုနှုတ်ရမှာအဲ့တော့အဖြေက3ထွက်ဟုတ်တယ်နော်အဲ့တော့ increase from ရဲ့အတိတ်ပဲကဒီကောင်ကနေပြီးတော့ဒီကောင်ကိုတိုးသွားပါတယ်ဆိုတော့ပြောချင်တာ increase from ရဲ့နောက်ကငယ်တဲ့ကိန်းဖြစ်ပြီးတော့2ရဲ့နောက်ကဘာဖြစ်မှာလဲဆိုတော့ကြီးတဲ့ကိန်းဖြစ်မှာ increase or 2လား from ငယ်တဲ့ကိန်းကနေပြီးတော့2ကြီးတဲ့ကိန်းစီကိုတိုးသွားတယ်အဲဒါကြောင့်မလို့နှုတ်လက်ကိုရှာပါဆိုရင်ကြီးတဲ့ကိန်းတွေကနေပြီးတော့ငယ်တဲ့ကိန်းကိုနှုတ်ပြရမယ်အဲ့တော့ဒီနေရာမှာလည်း increase ဘယ်လိုလဲဆိုရင် from 14 over 100ကနေပြီးတော့ဘယ်ကိုတိုးသွားအောင်ဆိုရင်1 over 5ကိုတိုးသွားတာဖြစ်တဲ့အတွက်ကြောင့်ဘယ်သူကကြီးတာအောင်ဆိုရင်1 over 5ကကြီးပြီးတော့ဘယ်သူကငယ်တာအောင်ဆိုရင်14 over 100ကနေငယ်တာဖြစ်တယ်အဲ့တော့ဒီအပုတ်ရဲ့အဖြေဆိုရင်ဆရာဘာတွေကနေပါအောင်နှုတ်အောင်ဆို1 over 5ထဲကနေပြီးတော့14 over 100ကိုနှုတ်ပြရအောင်ဆိုတော့အပိုင်းကိန်းတွေနှုတ်တယ်ဆိုရင်ဘာတွေတူအောင်လုပ်ရမှာဆိုတော့ပိုင်းခြေတွေတူအောင်လုပ်ရမှာပိုင်းခြေတွေတူအောင်လုပ်ရမှာဆိုတော့ရှုပ်ချက်တွေခတ်အောင်မှာရှုပ်ချက်မခတ်ချင်ဘူးဆိုရင်ဘာလုပ်လိုက်လဲဆိုတော့ calculator သုံးလိုက် calculator သုံးလို့ရတယ်အဲ့တော့ကိုကပိုင်းခြေမတူတဲ့အပိုင်းကိန်းတစ်ခုနှုတ်တယ်ကိုကပိုင်းခြေတွေညီအောင်ညှိတယ်ပိုင်းဝေချင်းချင်းနှုတ်တယ်ပြီးရင်ပိုင်းဝင်တဲ့ပိုင်းခြေတွေကို reduce လုပ်တယ်ဆိုတာပြန်ပြီးတော့ခြေတယ်အရှင်းဆုံးပုံစံဖြစ်အောင်လုပ်တယ်အဲ့လိုမျိုးလုပ်တာကိုကလုပ်တတ်တယ်ဆိုရင်လုပ်မလုပ်တတ်ဘူးဆိုရင်တစ်ခါတည်းပါတော့ပြလိုက်မှာဆိုရင် calculator သုံးပြလိုက်စာ calculator သုံးကြည့် calculator သုံးကြည့်ရအောင်ဆိုတော့ဆိုတော့ဆရာတော်1 over 5တဲ့ပြောပါအောင်နှုတ်15 over ဟုတ်လား14 over 100ကိုနှုတ်အောင်ဆိုတော့အပိုင်းကိန်းကိုအချိန်များလာမယ်1 over 5ဆိုတာ1ပြီးရင်အောက်က5ပြီးရင်နှုတ်မယ်အမဲအောင်နှုတ်ကိုသုံးပါနော်ဒီအောက်ကအဖြူအောင်နှုတ်ကိုမသုံးပြီးရင်14 over 100ပြီးတော့မှ enter ခေါက်လိုက်ရင်အဖြေပြီးအရှင်းဆုံးပုံစံဖြစ်တဲ့ reduce ပုံစံကိုသူထုတ်ပေးပြီးသားနော်သူအဖြေက3 over 50ထွက်တယ်ပေါ့အဲ့တော့မှ answer ဒီ calculator ကိုတန်းပြီးပေါင်းလိုက်တော့3 over 50ဆိုတော့ answer က E သူအရှင်းဆုံးပုံစံကိုတန်းထုတ်ပေးတာ calculator သုံးတယ် okay နံပါတ်2နံပါတ်2က temperature ပေါ့နော်ဒီလူကနေပြီးတော့ mix ရောတယ်ဘာနဲ့ဘာနဲ့ကိုရောတာအောင်ဆိုတော့ဒီလောက်ပေါင်ရှိနေတဲ့ beef အမဲသားနဲ့ဒီလောက်ပေါင်ရှိနေတဲ့ pork ဒီနှစ်ကောင်ဆိုတော့ mix လို့ပြောတာရောလိုက်တယ်လို့ပြောရောလိုက်ပြီးတော့ဘာလုပ်တာအောင်ဆိုရင် together to make sausage ပေါ့ sausage လုပ်ဖို့အတွက်ရောလိုက်တာအဲ့လိုဆိုရင် how many pounds of sausage ဘယ်နှပေါင်ရမလဲပေါ့ where you get from these two meats ပေါ့ဒီအသားနှစ်မျိုးကနေပြီးတော့ sausage ဘယ်နှပေါင်ရမလဲလို့မေးရဟုတ်ဆိုတော့ရောလိုက်တာဖြစ်တဲ့အတွက်ကြောင့်မလို့ဘာလုပ်ပြရမလဲဆိုတော့ပေါင်းပြရမယ်ဘယ်သူနဲ့ပေါင်းပြရမလဲဆိုရင်15 3 over 4 plus 12 3 over 8ကိုပေါင်းပြရမယ်ဒီကောင်လည်းတူတူပဲ calculator မသုံးဘူးဆိုရင်ဆရာတို့ကဒါဒီဘာဖြစ်နေအောင်ဆိုရင် mixed number ဖြစ်နေတာ mixed number ဆိုတော့ real number နဲ့ fraction နဲ့ရောနေတာအဲ့ဒါကိုဆရာတို့ကအပိုင်းကိန်းတစ်ခုတည်းဖြစ်အောင် improper fraction ဖြစ်အောင်ပြောင်းပေးရမယ်ဒီကောင်ကလည်း improper fraction ဖြစ်အောင်ပြောင်းပေးရမယ်ပြောင်းပေးပြီးတော့မှဒီအပိုင်းကိန်းနှစ်ခုကိုပေါင်းပေးရမယ်ပေါင်းပေးပြီးတော့မှဒီအပိုင်းကိန်းနှစ်ခုကိုဆိုတော့အပေါ်နဲ့အောက်နဲ့ပြန်ချပြီးတော့အရှင်းဆုံးပုံစံဖြစ်အောင်လုပ်ပေးရမယ်မလုပ်ချင်ဘူးဆိုရင်ဘာလုပ်လိုက်မှာဆို calculator တန်းပြီးတော့တောင်းလိုက်မယ်နော်
တော့အဲ့လို calculator ထဲမှာဆရာတို့က n over d ရဲ့အပေါ်က un over d ကိုသုံးချင်တယ်ဆိုတော့ဆရာ second ကိုနှိပ်ပြီးတော့မှ n over d ကိုနှိပ်လိုက်ရင်ဒါထွက်တယ်ပါနော်အဲ့လိုဘာနဲ့ပေါင်းအောင်ဆိုရင်15 3 over 4နော်15 3 over 4နဲ့ 12 3 over 5 15 3 over 4နဲ့10 plus second နှိပ်ပြီးတော့မှ UMI ကိုနှိပ်လိုက်မယ်12 over 3 over 3 over 8လား15 3 over 4နဲ့12 3 over 8ဟုတ်တယ်ဆိုတော့ဒီကောင်လည်း enter ခေါက်လိုက် enter ခေါက်လိုက်ရင်အကုန်လုံးရှင်းပြီးသားအချိန်ဆုံးပုံစံထွက်လာတယ်နော်225 over x ဆိုပြီးထွက်လာတယ်ဒါဆိုရတဲ့အဖြေဒီ225 over x 225 over ဒါပေမဲ့ဒီကောင်ကဘာနဲ့ပဲပြတာအောင်ဆိုတော့ fraction နဲ့ပဲပြတာပြ miss number နဲ့မပြသေးဘူးဒီကောင်ကြီးကို miss number နဲ့ပြချင်တယ်ဆိုရင်လည်း calculator ထဲမှာပဲဆိုတော့တွားပြီးတော့ပြင်မယ်ပေါ့နော်အဲကြတော့ဒီ10 power n ရဲ့အပေါ်ကခလုတ်10 power into 10 power n ဆိုတဲ့ခလုတ်သူ့ရဲ့ second fraction က n over d ကို un over d ဆိုတဲ့ဒါမှနေရဆို n over d ကို un over d ဆိုတဲ့ပုံစံပြောင်းစားဆိုတော့ second ကိုနှိပ်ပြီးတော့မှဒီ function ကိုနှိပ်လိုက်မယ်နှိပ်ပြီးတော့မှ enter ခေါက်လိုက်အဲ့လိုဆိုရင်28 1 over x ဆိုပြီးထွက်လာအဲ့ဒါသူ့ရဲ့အဖြေဒီ28 1 over so answer key က C number 3 Julie က usually put ထည့်တယ်ဒီလောက်ပေါင်နော်ဒီလောက်ပေါင်ဂျုံကို cookie ထဲမှာထည့်တယ်ပေါ့နော်ထည့်ပြီးမှ but this time ဒီချိန်ထဲမှာအခုချိန်မှာဆိုရင် she is short of another ingredient အခြားပေါင်ပစ္စည်းတစ်ခုကမရှိဘူးကုန်နေတယ်ဆိုတော့ तू ကဘယ်လောက် short အောင်ဆိုရင် mass cat CUD cat ဆိုတာ short ပဲပေါ့ဘယ်လောက် short အောင်ဆို9ပေါင်ကျော် short အောင်အစ23ပေါင်ကျော်ရှိရ23ပေါင်ကျော်ရှိအောင်9ပေါင်ကျော် short ရမယ်ဆိုတော့ तू သုံးလိုက်တဲ့ဟာကဘယ်လောက်လဲဒီ receipt ထဲမှာထည့်ပြီးတော့သုံးလိုက်တဲ့ပမာဏဘယ်လောက်လဲလို့မေးရောဆိုတော့ဘာလုပ်ပြမလဲနှုတ်ပြရနော်23 1 over 4တွေကနေပြီးတော့7 3 over 5ကိုနှုတ်ပြရမယ်ဒါလည်း calculator သုံးပြီးတော့နှုတ်မယ်23 second နဲ့ပြီးတော့နိုင်ပါရင်23 1 over 4တွေကနေ 7 and 3 over 5 1 over တွေကနေပြီးရင်နောက်7 3 over 5ဟဲ့လား7 3 5 enter ခေါက်လိုက်တဲ့အချိန်မှာဖြေရတက်လာတော့313 over 20ဒါဒီ fraction မရှိသေးဆိုတော့ mix number ပြောင်းချင်တယ်ဆိုရင် second ကိုနှိပ်ပြီးတော့မှဒီ10 to the power n ဆိုတဲ့ clock ကိုနှိပ်လိုက်ရင် un over t ဆိုတဲ့ပုံစံကိုပြောင်းတော့ဆိုတော့နောက်ဆုံးဖြေက15 13 over 20အဲကြတော့15 13 over 20 answer key က A ပေါ့ okay number 4 number 4က RMR ကသူ့မှာက drawing grout က6ပေါင်ခွဲရှိနေရပေါ့နော်6ပေါင်ခွဲရှိနေ6ပေါင်ခွဲမှာတော့ takes away ဆိုတော့ယူသွားလိုက်တာဘယ်လောက်ယူသွားတော့3ပေါင်ကျော်3ပေါင်ကျော်ကိုယူသွားလိုက်တာယူသွားလိုက်တယ်ဆိုရင် how much does he have left ဘယ်လောက်ကျန်မလဲလို့မေးအဲ့တော့ nego ရှိနေတာက6 half ကိုမှဘယ်လောက်ယူသွားလိုက်တာဆိုရင်37 over 8ကိုယူသွားလိုက်တာယူသွားလိုက်တော့ဘယ်လောက်ကျန်မလဲတော့ဆရာနှုတ်ပြရဆိုတော့ဒီနေရာမှာဆရာ calculator ကိုတော့နှိပ်မပြတော့အဖြေကိုပဲတန်းကြည့်လိုက်တော့တော့ 6 half တွေကတော့7 3 3 6 6
ထဲကနေ3 7 over 8ကိုဖြတ်7 ဖြေရဘယ်လောက်ထွက်တော့ဆိုရင်53 over 20ထွက်တယ်ဆို20နဲ့40ဆိုဆက်တော့ဟုတ်ပါဘူးထဲကကိုနဲ့3 3 7 8ကိုနဲ့ 21 over 8ထွက်တယ်ဆိုတော့25 over 8ထွက်တယ်အဖြေက A ပဲနော် number 5 number 5ကသူ့မှာဆိုရင်ね1ဂါလန်ကန်1ဂါလန်ကန်1ဂါလန်ပုံပေါ့1ဂါလန်ပုံဘယ်နှပုံရှိနေတော့3ပုံရှိနေ3ပုံရှိနေပြီးတော့ပထမ1ဂါလန်ပုံကဘယ်လောက်ပြည့်အောင်ဆိုရင်1တပြည့်နေတယ်ပြီးတော့ဒုတိယမြောက်1ဂါလန်ပုံကကြတော့1/5ပြည့်နေတယ်ပြည့်နေပြီးတော့တတိယမြောက်1ဂါလန်ပုံကကြတော့3/8ပြည့်နေတယ်ပြည့်နေရော how much paint there is there in total စုစုပေါင်းဘယ်နှပုံဘယ်လောက်ရှိတယ်လဲလို့မေးရအဲ့တော့ပထမပုံမှာ1တပြည့်တယ်ဒုတိယပုံမှာ1/5ပြည့်တယ်တတိယပုံမှာ3/8ပြည့်အဲ့တော့ဒီ3ခုပေါင်းပေးလိုက်ရင်ရပြီဆိုတော့1တရဲ့1/5ရဲ့3/8ပြည့်ဘယ်လောက်ထွက်လဲဖြေရကျတော့109 over 120ထွက်တယ်အဲ့တော့ answer key က C ပေါ့အဲ့ဒါ6အဲ့တော့နံပါတ်6ကိုတွက်ဖို့တက်ဆိုရင်ဘာကိုသိရမှာလဲရှေ့နောက်တောင်မြောက်ကိုသိရမှာအဲ့တော့မြေပုံဆွဲပြီဆိုရင်ကျတော့အပေါ်ဆုံးကကောင်ဒီမြောက်ပဲအောက်ဆုံးဘက်ကတောင်ပဲဒီဘက်ကအရှိဒီဘက်ကအနောက်ပေါ့အဲ့တော့ဒီကနေယူမယ်ဆိုရင်ဆိုတော့အရှိနောက်တောင်မြောက်ကိုလိုမျိုးယူရပေါ့နော်
အဲ့လိုဖတ်ကြည့်လိုက်တော့ခန်ဂျွန်ဆန်ရဲ့နေရာက 17.35 km due west အနောက်ဘက်ဘသူရဲ့အနောက်ဘက်တော့ center of town ပေါ့ center of town ရဲ့အနောက်ဘက်မှာ17.35 km ရှိရဲဆိုတော့ဆရာတို့ကဒီအမှတ်ကနေစရလို့ယူဆရဲဆိုရင်ဒီကောင်ကမြောက်ဒီကောင်ကတောင်ဒီကောင်ကအရှေ့ဒီကောင်ကအနောက်ဆိုတော့ခန်ဂျွန်ဆန်ရဲ့နေရာဘယ်ဘက်တော့ဆိုရင်အနောက်ဘက်အဲ့လိုအနောက်ဘက်ဒီဘက်ကိုသွားအတူဒီဘက်မှာဒါဒီခန်ဂျွန်ဆန်ရဲ့နေရာဒီ17.35 km မှာရှိနေတယ်အဲ့တော့ခန်ဂျွန်ဆန်ရဲ့နေရာက17.35 km မှာ center of town ကနေအနောက်ဘက်ပြီးနောက်တစ်ခုဖတ်ကြည့်လိုက်တော့ Willie Hester ရဲ့နေရာ Willie Hester ရဲ့နေရာက11.23 km အနောက်ဘက်ပဲ center of town ပဲသူကလည်းအနောက်ဘက်ဆိုတော့ဒီအနောက်ဘက်ပဲဒါပေမဲ့သူ့ရဲ့အနောက်ဘက်ကကျတော့11.23 km ဒါဒီ Willie Hester ရဲ့နေရာအဲ့ဆိုမေးတာက how far ဘယ်လောက်ဝေးတယ်လဲ from each other တယောက်နဲ့တယောက်နဲ့ဘယ်လောက်ဝေးတယ်လဲလို့မေးရဖြစ်တဲ့အတွက်ကြောင့်လို့ဆရာတို့ကပေါင်းလုံးမြောက်စာပါလုပ်ပေးမအောင်ဆိုရင်နှုတ်ပေးမှာဟုတ်တယ်နော်အဲ့လိုဘာတွေကဘာနှုတ်ပေးရမှာဆိုရင်17.35 km တွေကနေပြီးတော့11.23 km ကိုနှုတ်ပေးလိုက်မယ်17.35 ထဲကနေပြီးတော့11.23 km ကိုနှုတ်ပေးလိုက်ရင်6.12 km ထွက်တယ်ဆိုအဖြေက8ပေါ့ပြီးရင်နောက်တစ်ခုကဘာရဲ့ mass 2ပေါ့ကဘာရဲ့2ကဒီလောက် kilogram လေးတယ်လေးပြီးတော့လရဲ့မွန်းရဲ့2ကကြတော့ဒီလောက် kilogram လေးတယ်သူလိုချင်တာက what is the estimate of the sum ဆိုနှစ်ခုကိုဘာလို့ရှင်းတာပေါင်းချင်တာအဲ့တော့ပေါင်းချင်တာဆိုဆရာတို့က5.9742 into 10 power 24နဲ့ဒါကဘာရဲ့ဟာပင်လရဲ့ဟာဖြစ်တဲ့7.36 into 10 power 22နဲ့ပေါင်းပေးမယ်အဲ့တော့ဒီနှစ်ကောင်ပေါင်းမယ်ဆိုရင်ဆရာတို့ကဒီ5.9742နဲ့7.36နဲ့ပေါင်းလိုက်လို့ရမှာဆိုမရအောင်ဘာလို့မရအောင်ဆိုတော့ဒီကောင်က10 power တကောင်က10 power 24ဖြစ်နေပြီးတော့တကောင်က10 power 22ဖြစ်နေတာ power တွေကမတူဘူး power တွေကမတူတော့ပေါင်းလို့မရပေါင်းတင်တယ်ဆိုရင်ဆိုတာဘာလုပ်ပြအောင်ဆိုတော့ power တွေတူအောင်ညှိ power တွေတူအောင်ပြောင်းပြီးတော့မှ power ကိုပုံထုတ်ပြီးတော့မှ gain ချင်းပေါင်းအောင်အဲ့လိုမျိုးမပေါင်းချင်ဘူးဆိုရင် calculator ထဲမှာတစ်ခါလေးတန်းပြီးတော့ထည့်လိုက်အဲ့တော့ဒီကောင်က10 power ရိုက်တာပါတော့ဆရာတို့ calculator ကိုကြည့်ကြည့်ရအောင်ဆိုတော့5 point ဘလောက်တော့ 5.9742 into အဲ့ဒါ into ဆိုအမြပင်10 power ဆိုတော့ဟုတ်တယ်10 power 24 power ကိုရိုက်ချင်တယ်ဆိုရင်ဆရာတို့ဒီမှာပထမ row မှာဒီခွန်ရဲ့ဒီအပေါ် down လေးမှာရှိနေရဲ့အပေါ်ခလုံးလေးကိုနှိပ်လိုက်တာပေါ်တက်ပါနော်အဲ့ဒါ10 power 24ပင်အကိုပြန်ချအပေါင်းပင်နောက်တစ်ခုကဘယ်လောက် 7.36 times ဘယ်လောက်တော့10 power 22 power ကိုလိုက်ရှင်တယ်ဆိုဒီအိမ်ခေါင်မိုးခလုံးလေးနဲ့ပဲပြောမှာ22ပြီးတော့မှ enter ခေါက်လိုက်ဒီ calculator မှာတန်းထည့်လိုက်တယ်ဆိုအရှင်းဆုံးပုံစံဖြစ်တဲ့ scientific notation နဲ့အဖြေကတန်းပြီးတော့ပြဒီမှာပြတဲ့အတိုင်းပဲ6.0478 into 10 power 24လို့ပြနော်6.04ပြတော့သူနဲ့အနည်းဆုံးသူနေရာက6ပေါ့နော်အဲ့ကြောင့်မလို့ calculator သုံးရမှာမကြောက်နဲ့ကြားရဲလို့လည်းမထင်နဲ့ဘာလို့ဆိုတော့ calculator နှိပ်တာကျွမ်းသွားပြီဆိုရင် calculator နှိပ်လိုက်တာမြန်လည်းမြန်တယ်မှန်လည်းမှန်တယ် calculator မသုံးမဲနဲ့ကိုယ်ကသူလုံနိုင်တယ်ဆိုပြီးတော့ကိုယ်ကသူချတွန်းနေမှားဖို့များတယ်အချိန်လည်းကုန်တယ် calculator အချိန်ကုန်သက်သာတယ်မှားလည်းမမှားဆိုတော့ဖြစ်နိုင် calculator ပဲသုံးနော်နံပါတ်8က A1 top မြို့တစ်မြို့မှာတဲ့25 driver အရေအတွက်က25ယောက်ရှိတယ် under the age of 21အသက်21နှစ်အောက်မှာရှိနေတဲ့ driver အရေအတွက်က25ယောက်ရှိတယ်ပြီးရင် there are a total of 225 driver ဆိုစုစုပေါင်း driver စုစုပေါင်းက225ယောက်ရှိတယ်သူလူချင်တာက what is the fraction
fraction တန်ဖိုးဒီဘယ်သူတွေရဲ့ fraction တန်ဖိုးကိုလိုချင်တာအောင်ဆိုရင် driver တွေရဲ့ fraction တန်ဖိုးကိုလိုချင်တာဖြစ်တဲ့အတွက်ကြောင့်မလို့ driver 25ယောက် driver 225ယောက် driver ရဲ့ fraction တန်ဖိုးကိုလိုချင်တာဖြစ်တဲ့အတွက်ကြောင့်မလို့အသက်22နှစ်ဆိုတာနဲ့ဘာမှမဆိုင်အဲ့တော့ဒီနေရာမှာအသက်22နှစ်ဒီဆရာတို့ကလုံးဝမတုံးတဲ့ unnecessary information ဖြစ်တယ်တွတ်တဲ့ထဲမှာအသက်21ကိုမတုံးရဘူးဆောင်းပွဲမှာလည်းလိုပု္ပ္ပစာကြီးကြုံမှာလိုပု္ပ္ပစာကြီးကြုံမှာဆိုတော့ဆောင်းပွဲမှာမတုံးရတဲ့ကဏ္ဍတွေအများကြီးရှိတယ်ပု္ပ္ပစာထဲမှာကဏ္ဍတွေရေးထားတယ်သူရေးထားတဲ့ကဏ္ဍတွေအားလုံးဆရာတို့ကယူတက်ဆရာမလို့သူမေးတဲ့မေးခွန်းပေါ်မှာဟိုဒီပြီးတော့မေးတဲ့မေးခွန်းနဲ့သက်ဆိုင်တဲ့ဟာကိုပဲတွေ့ရမှာပေါ့နော်ဟိုဒီနေရာမှာ21ကိုလုံးဝမတွေ့ရဘူးဘာလို့လဲဆိုတော့ driver တွေရဲ့ fraction ကိုလိုချင်တာဖြစ်တဲ့အတွက်ကြောင့်အသက်တွေရဲ့ fraction ကိုတွက်ခိုင်းနေဆိုရင်တော့အသက်တွေ3ရှင်3ရမှာပေါ့နော်ဆိုတော့ဟုတ်ပြီအဲ့တော့ driver ဆရာက driver fraction ကိုတွက်မယ်ဆိုရင်စုစုပေါင်းကိုတည်ပြီးတော့တယ်နော်ကိုလိုချင်တဲ့ favor တွေပဲကိုလိုချင်တဲ့ကောင်မေးခွန်းကရှာခိုင်းတဲ့ကောင်စုစုပေါင်းနဲ့စားအဲ့တော့စုစုပေါင်း driver ကဘယ်နှစ်ယောက်ရှိနေလဲဆိုတော့225ယောက်ရှိနေတာအဲ့ထဲမှာ driver ကအသက်21တဲ့အောင်မှာ25ယောက်ရှိနေတာဆိုတော့25ကိုစား225နဲ့စားဒီကောင်အပေါ်တွေအောက်တွေကို25အလီနဲ့ခြေလိုက်မခြေတတ်ဘူးဆိုရင် calculator ထဲမှာထည့်လိုက် calculator ထဲမှာ25 over 225လို့ထည့်ပြီးတော့မှ enter ခေါက်လိုက်ရင်ဖြေက1 over 9ထွက်တယ်ဟုတ်ပြီနော်ဟုတ်ပြီအဲ့လို DT ကဆရာတို့ကဘာကြီးလာ DT ပြီးသွားပြီပေါ့နော် DT ပြီးသွားပြီးတော့နောက်တစ်ကောင်ဆက်သွားဖို့အတွက်ဆိုရင်ဆရာတို့ကဘယ်ကောင်ကိုနားလဲရမှာအောင်ဆိုတော့ note လေးတချို့ကိုနားလဲဖို့လိုရပါဆိုတော့ဆရာတို့ notes ကြည့်ရအမြောက်တွေအစားတွေပုတ်စာတွေမှာဆရာတို့ကဒီ word problem word problem ဆိုအခုလိုစာသားရင်းနဲ့လာတဲ့ကောင်တွေပေါ့စာသားရင်းနဲ့လာတဲ့ကောင်တွေမှာဆရာတို့ကမျိုးစားပုတ်စာ၄မျိုးရှိတယ်။ဘာတွေတုံးဆိုရင်ပေါင်းတာရယ်နှုတ်တာရယ်မြောက်တာရယ်စားတာရယ်ပဲ။ဟုတ်ပါနော်။အဲ့တော့အခုကစာဘာကိုဆက်ပြောမှာဆိုတော့အမြောက်စားကိုဆက်ပြော။အမြောက်စားပုတ်စာရယ်မှာဆရာတို့က2မျိုးရှိတယ်။ဓာတ်ရိုက်အချိုးကျတဲ့ directly proportional နဲ့ directly proportional directly proportional လို့ခေါ်တဲ့ဓာတ်ရိုက်အချိုးကျတဲ့ပုတ်စာနဲ့ပြောင်းမြန်အချိုးကျတဲ့ inversely proportional ဆိုပြီးတော့ရှိတယ်ပြောင်းမြန်အချိုးကျတဲ့ inversely proportional ပုတ်စာဆိုတာရှိတယ်။ဥပမာဘယ်လိုဟာမျိုးတော့ပေါ့။ဟိုစားလာစဉ်းစားကြည့်မုံတစ်ခုကိုဝယ်စားလာရင်မုံတစ်ခုရဲ့တန်ဖိုးကဆိုတော့ဘတ်20ကုန်ကြတယ်ဆိုကြပါစို့။အဲ့တော့ကိုကမုံ9ခုဝယ်ချင်တယ်။ဘယ်လောက်ကြာမလဲပေါ့။အဲ့လိုဘယ်လောက်ကြာမလဲတော့အဖြေကဘယ်လောက်ဖြစ်မလဲဆိုတာမစင်စားခင်ကျတော့အဖြေကိုအရင်ဆုံးခံမှန်းကြည့်။အဖြေဘယ်လောက်ထွက်လဲဆိုတာမစင်စားသေးဘဲနဲ့အဖြေကိုအရင်ခံမှန်းကြည့်။ခံမှန်းကြည့်တော့ခါကြတော့ဆရာတို့ကအစအောင်ကမုံတစ်ခုမှာဘတ်50မုံတစ်ခုကနေပြီးတော့မုံဘယ်နှခုဖြစ်သွားအောင်ဆိုတော့9ခုဖြစ်သွားတာ9ခုဖြစ်သွားဆိုတော့ကိုမုံဝယ်တဲ့အရေးအတွက်ကတစ်ခုကနေ9ခုဆိုတော့များသွားပြီးတော့မုံတစ်ခုမှာဘတ်20ကျတယ်မုံ9ခုမှာဆိုရင်ပတ်စံဒီဘယ်လောက်ဖြစ်မလဲဆိုတော့ဘယ်လောက်ကျမလဲဆိုတော့မစင်စားသေးပဲနဲ့များမလားနည်းမလားကိုပဲစဉ်းစားမယ်20ထက်များမလားနည်းမလားပေါ့စဉ်းစားကြည့်လိုက်ရင်မုံတစ်ခုမှာဘတ်20ဆိုတော့မုံ9ခုဝယ်လာရင်ဘတ်20ထက်ဘာဖြစ်မှာပဲများမှာပဲဟုတ်တယ်နော်အဲ့တော့တစ်ဖက်ကများလို့နောက်တစ်ဖက်က equation ရဲ့တစ်ဖက်ကများလို့ equation ရဲ့နောက်တစ်ဖက်က like ပြီးများတာကိုဆရာတို့က direct အချိုးကျတယ်လို့ခေါ် directly proportional လို့ခေါ်တယ်တစ်ဖက်ကများလို့တစ်ဖက်က like များသည် directly proportional equation ရဲ့တစ်ဖက်ချမ်းကများရင် equation ရဲ့နောက်တစ်ဖက်တစ်ချမ်း like ပြီးများသည် directly proportionalအဲ့လိုမဟုတ်ဘဲနဲ့ equation ရဲ့တစ်ဖက်ချမ်းကနည်းသွားလို့နောက်တစ်ဖက်ကလည်း like ပြီးတော့နည်းသွားရဆိုရင်လည်း direct အချိုးကျတာပဲ directly proportional directly proportional ကိုတွက်တဲ့အခါမှာဆရာတို့က A is equal to B ဆိုကြပါစို့ C တန်ဖိုးကိုလိုချင်တယ်ဆိုရင်ဆရာတို့ crossing မြောက်လိုက်တာ B နဲ့ C နဲ့မြောက်လိုက်တာ B နဲ့ C နဲ့မြောက်ပြီးတော့မှ B နဲ့သွားစားအောင်ဆိုရင် A နဲ့သွားစားတာအဲ့တော့ဒီနေရာမှာလည်းဗာနဲ့မြောက်အောင်ဆိုရင်ဆရာတို့ကဘတ်20နဲ့မုံ9ခုနဲ့ဆိုတော့ဗာနဲ့မြောက်အောင်ဆိုရင်20နဲ့5နဲ့မြောက်လိုက်20နဲ့5နဲ့မြောက်ပြီးဗာနဲ့ပြန်စားအောင်ဆိုရင်1နဲ့ပြန်စားလိုက်တော့အဖြေကဘယ်လောက်ဖြစ်အောင်ဆိုရင်ဘတ်100ထွက်တယ်ဘတ်ထွက်လာတဲ့ဘတ်100ဒီဘတ်20ထက်များတာပဲတစ်ဖက်ကများလို့နောက်တစ်ဖက်ကလိုက်များဒီ directly proportion inversely proportion တွေကဆိုတော့အဲ့ဒါမဟုတ်ဘူးနော်အဲ့ဒါမဟုတ်ဆရာတို့ကဆိုကြပါတော့အိမ်တစ်လုံးအောင်စောက်တယ်အိမ်စောက်ကြတယ်အိမ်စောက်တဲ့ချိန်မှာအလုပ်သမားအယောက်20နဲ့စောက်တယ်အလုပ်သမားအယောက်20နဲ့စောက်လို့အချိန်ကဘယ်လောက်ကြာအောင်ဆိုရင်6လကြာတယ်ဆိုကြပါဘူး
အလုပ်သမားအယောက်20နဲ့အိမ်ဆောက်တာအချိန်6လအဲ့ချိန်မှာဆရာအလုပ်သမားအယောက်20မသုံးနဲ့အလုပ်သမားအယောက်40သုံးလိုက်မယ်အချိန်ဘယ်လောက်ကြာမလဲအဲ့စဉ်းစားကြည့်ရင်အလုပ်သမား20ကနေအလုပ်သမား40ဆိုတာတစ်ဖက်တည်းများသွားတာအလုပ်သမားအယောက်20နဲ့ဆောက်တော့အချိန်က6လကြာတယ်အလုပ်သမား40ဆိုအလုပ်သမားများများသုံးလိုက်ရင်အိမ်ကဘာဖြစ်သွားမှာမြန်ပြီးသွားမှာမြန်ပြီးသွားမှာဆိုတော့6လထက်နည်းသွားမှာဟုတ်တယ်နော်အိမ်ကမြန်ပြီးတော့အဲဒါကြောင့်တစ်ဖက်ကများရင်တစ်ဖက်ကနည်းသွားတယ်သို့မဟုတ်တစ်ဖက်ကနည်းလိုက်ရင်တစ်ဖက်ကများသွားတယ်အဲ့လိုပုံစံဆိုရင်ဆရာတို့က inversely proportional လို့ခေါ်တယ် inversely proportional ကိုတွက်တယ်ဆိုရင်သူ့ရဲ့ formula က A is equal to B နဲ့ညီရယ်ဆိုရင် C တန်ဖို့လိုချင် crossing BC မမြောက်ဘဲနဲ့ AB မြောက်တာ AB မြောက်ပြီးမှဘယ်သူနဲ့သွားဆောင်တော့ C နဲ့သွားစားတာအဲ့လိုဒီနေရာမှာဆိုရင်ဘယ်သူနဲ့မြောက်အောင်ဆို20နဲ့6လနဲ့သွားပြီးမြောက်အောင်အဲ့ကြတော့26နဲ့20နဲ့မြောက်ပြီးမှဘယ်သူနဲ့ပြန်စားအောင်40နဲ့စားအောင်တွက်လိုက်ရင်3လကျန်တယ်အဲ့တော့6လကနေပြီးတော့3လဆိုတော့နည်းတော့မှာဖြစ်တယ်အဲ့ဆိုတော့အမြောက်အစား work problem တွေကိုဖတ်ကြည့်ပြီးတော့ကိုယ့်ရဲ့ပုံစံဒီ directly proportional ပုံစံလား inversely proportional ပုံစံလားဆိုတာကိုယ့်ဘာသူစဉ်းစားရမယ်ဒါပေမဲ့ဆောင်းပွဲမှာလာလို့ပုံစံအပုတ်100လာရင်68ပုတ်လောက်က directly proportional ဖြစ်တယ်ကျန်တဲ့တပုတ်2ပုတ်လောက်ကပဲ inversely proportional ဖြစ်တာ inversely proportional ပုံစံဆိုရင်ကျောင်းသားတွေမစဉ်းစားတတ်မှာဆိုလို့ inversely proportional ဖြစ်ပါတယ် inverse ဖြစ်ပါတယ် inversely ဖြစ်ပါတယ်ဆိုတော့စကားလုံးထည့်ပေးထားတယ်ဒါကပုံစံကိုပြစားဖတ်ပုံစံကိုပြစားဖတ်လိုက်လို့ပုံစံအမှာသူက inversely proportional လို့ကိုကတွေ့လိုက်ပြီးဆိုတာနဲ့ဒီအတိုင်းဒီ A နဲ့ B နဲ့မျှပြီးတော့မှ C နဲ့စားရဲဆိုတော့ဒီ formula အတိုင်းတွေ့အောင်အဲ့လိုမဟုတ်ဘူးကိုယ့်ရဲ့ပုံစံရိုးရိုးပုံစံ directly proportional ဆိုရင်တော့ crossing မြောက်ပြီးတော့မှဒီ A နဲ့ပြန်စားဒီပုံစံတောင်းအောင်တွေ့တော့ပြီးတော့တစ်ခုရှိတာကဒါဒီလိုဟာမျိုးကို3ချက်တွင်လို့လည်းခေါ်ရဲပေါ့နော် for example နောက်ထပ် notes တစ်ခုကြည့်ကြည့်မယ်ဆိုရင်ဆိုကြပါစို့မုံတစ်ခုမှာ10ဘက်ဆိုကြပါစို့ဘက်50မှာမုံဘယ်နှခုရမလဲဒီလိုမျိုးတွက်ရင်မှန်လားမှားလားဆိုတော့မှားတယ်တွက်လို့မရမှားတယ်ဘာဖြစ်လို့လဲအညီးနေလို့အပေါ်ကမုံဖြစ်ပြီးတော့အောက်ကကျတော့ဘာဖြစ်နေရဘက်ဖြစ်သွားတာအပေါ်ကမုံဆိုအောက်ကမုံဖြစ်ရအညီးနေလို့အဲ့ဒီကောင်ဆရာကဘယ်လိုမျိုးပြင်တွက်မှရမှာအောင်ဆိုရင်10ဘက်ကိုဒီမုံဘယ်နှခုအောင်ဆိုရင်မုံတစ်ခုအဲ့ကြမှာသူလိုချင်တဲ့ဘက်50မှာဆိုရင်မုံဘယ်နှခုလဲတွက်လို့ရတယ်အဲ့ကြောင့်မှအပေါ်မှာလဲ10ပဲအောက်မှာလဲ10ပဲဘက်ချင်းပတ်စံချင်းတူတယ်ဒီဘက်ကမုံတစ်ခုထွက်လာမယ်ဖြစ်ပြီးလဲမုံဘယ်နှခုလဲဆိုပြီးတော့ထွက်လာအဲ့လိုဒါဒီ directly proportional ဖြစ်တယ်1နဲ့ဗာနဲ့မြောက်50နဲ့မြောက်ပြီးတော့10နဲ့ပြန်စားလာရင်မုံဘယ်နှခုထွက်လာမှာအောင်ဆို5ခုထွက်လာမှာပြောချင်တာအပေါ်အောက်ပတ်စံမုံတူမှရအဲ့လိုမျိုးပဲနဲ့ဒီဘက်မှာပတ်စံဒီဘက်ချမ်းမှာပတ်စံဖြစ်နေရဆိုရင်ဒီကောင်ဆရာကဘာပြန်လုပ်ပေးလိုက်နေရာပြန်လဲပေးလိုက်နေရာပြန်လဲပြီးတော့မှတွက်အောင်ဟုတ်မယ်နော်ပြီးရင်နောက်ထပ်သတိထားရမယ့်တစ်ချက်က approximation ဆိုတော့အနည်းဆုံးတန်ဖိုးယူတာ estimate ပေါ့ပြောချင်တာကကိုယ့်ရဲ့အဖြေကဆိုကြပါစို့5.396ကိုဒီကောင် approximation တနည်းအားဖြင့် rounding ပေါ့ rounding number အနည်းဆုံးတန်ဖိုးယူရဆိုကြပါစို့အဲ့တော့ဒီကောင်ဒီဒါက25ဆိုတော့25ကိန်းပြည့်ပြီအဲ့တော့ဒီပု္ပ္ပာမှာဆိုရင်ကိန်းပြည့်ပြီ25ဟုတ်တယ်နော်ပြီးရင်ဒသမ0.3ဒါဒီ3ဒီ10လီစိမ့်နေရ10 split 9ဒီရာလီစိမ့်နေရ100 split 6ဒီ1000လီစိမ့်နေရ1000 split အဲ့တော့မေးခွန်းက rounding number ယူခိုင်းတယ် rounding number ကို100နေရာမှာ rounding number ယူပါပေါ့ round to 100 place တနည်းအားဖြင့်2 decimal place 100 place ဆိုတာဒသမ2နေရာအဲ့တော့ round to 100 place 2 decimal place ကိုယူပါဆိုရင်ဆရာတို့အဖြေဒီဘယ်မှာစားအောင်6မှာထားအောင်အဲ့တော့6ဖြစ်မလား10ဖြစ်မလားသိချင်တယ်ဆိုရင်သူ့ရဲ့နောက်ကကင်းကိုကြည့်သူ့ရဲ့နောက်ကကင်းက6ဖြစ်နေတာဖြစ်တဲ့ကြောင့်မို့သူ့ကိုပါတိုးလိုက်အရှေ့ကိုတစ်တိုးလိုက်ရင်အဖြေဒီ25.40ဖြစ်သွားမယ်ဒါဒီ round to 100 place 2 places မေးခွန်းကအတူတူပဲ25.396
ဒီနေရာမှာ rounding number က100 split ကိုယူခိုင်းတာမဟုတ်ဘဲနဲ့10 split ကိုယူခိုင်းတယ်ဆိုကြပါစို့1 decimal place ဒသမတစ်နေရာအဲ့တော့1ဒသမတစ်နေရာက3ဟုတ်တယ်အဲ့ဆိုရင်3မှာ3တိုင်ထားမလား4ပြောင်းမလားတွက်ကြည့်လိုက်တော့သူ့ရဲ့နောက်က6ရှိနေတော့1တိုးလိုက်ရင်25.4အဲ့လိုမဟုတ်ဘဲနဲ့ထွက်တဲ့အဖြေက25.396ကို round to integer ကိန်းပြည့်အနေနဲ့ယူပေးပါလို့ပြောရဲဆိုရင် 0.3 ဆိုတော့ရှေ့ကိုတိုးမှာလားမတိုးဘူးသူ့ရဲ့ဖြေသည်25အဲ့ဆိုပြောချင်တာက25.396အတူတူပဲကိုမှသူက100 split အနေနဲ့လိုချင်တာလား10 split အနေနဲ့လိုချင်တာလား integer အနေနဲ့ rounding number ယူချင်တာလားဘယ်ကောင် rounding number ယူချင်တဲ့ပုံမှာမူတည်ပြီးတော့အဖြေတွေကကွဲဆိုတော့ပုံစံကိုတေချာဖတ်ဒီလိုပုံစံတွေကတော့ကွက်လက်ဖြေပြီးခိုင်းတတ်တယ်ကွက်လက်ဖြေလာရဲဆိုရင်လည်းနောက်မှာသူခွဲစာခွင့်ပိတ်နေရေးတယ်မိကုန်းထဲမှာသူမဟုတ်မိကုန်းထဲမှာထည့်ရေးပေးထားတယ် round to ဘယ်လောက်ယူပါပေါ့တော်တော့ round to 100 split လို့ယူရဲဆိုရင်ကွာတသမ2နေရာယူပြီးမှမှန်မှာတနေရာတိုင်းရှင်ကိုယ်အဖြေမှားတယ်အဲ့လိုပဲ round to 10 split လို့ပြောရဲဆိုရင်တသမတနေရာယူပေးရမှာ round to integer လို့ပြောရဲဆိုရင်တသမမပါရအောင်လို့ယူပေးရဒါပဲနော်ပြီးရင်နောက်တစ်ခုကကျတော့ပတ်စံကိစ္စပတ်စံကိုကအဖြေကိုမန်နီကိုကအဖြေကိုကွက်လက်ဖြေရမယ်ကွက်လက်ဖြေရမယ်ပတ်စံကိုကွက်လက်ထဲမှာဖြေရမယ်ကဏ္ဍဒီပတ်စံဆိုတာတေးစားတာနဲ့တသမဘယ်နှနေရာဖြေရမှာဆိုတော့2နေရာဖြေရမယ်ဆိုတော့အလိုလို understood ပဲအဖြစ်လို့ဆိုတော့ပတ်စံကိုရေးပြီးဆိုရင်တသမ2နေရာနဲ့ရေးတယ်ပြောချင်တာက25.40ဒေါ်လာရဲ့အဓိပ္ပာယ်ဒီ25ဒေါ်လာနဲ့ဘာနဲ့ပေါင်းထားအောင်ဆိုရင်40 cent ပေါင်းထားဒေါ်လာမှာ100 cent ရှိဒေါ်လာမှာ100 cent ရှိရဆိုဒသမရဲ့နောက်ကကဏ္ဍနှလုံးပြီးစန့်တန်ကိုဒေါ်လာတန်ကိုမဟုတ်ကိန်းပြရတော့25ဒေါ်လာကိန်းပြရ25ဒေါ်လာ0.40ဒီ40 cent ဖြစ်တယ်အဲ့ကြောင့်မလို့ကိုကဒသမအဖြေဒီ sorry ပတ်စံတန်ဖို့ဆိုရင်တော့ဒသမကိုဘယ်နေရာရေးပြရမှာဆိုရင်2နေရာရေးပြရမယ်ဒီနေရာမှာဒေါ်လာဆိုင်တို့ပြီးရင်မီတာတို့ဒစ်စကောင်ပါဆန်တို့စင်တီမီတာတို့အဲ့လိုမျိုးဒီ unit တွေထည့်ပြီးရေးစရာလိုလားဆိုရင်ဘယ်လိုဆောင်းမမှာ unit တွေကိုထည့်ရေးခြင်းလဲဆိုပြီးတောင်မှတိုက်ပင်ရိုက်လို့မရအောင် unit တွေကရေးလို့မရဟုတ်ပါနော်ကွက်လက်ဖြေခိုင်းနေဆိုရင်ကဏ္ဍ only ပဲရရမယ်ပြန်ပြောမယ်ကွက်လက်ဖြေခိုင်းနေဆိုရင်ကိုကဘာပဲရရမှာဆိုရင်ကဏ္ဍပဲရေးရမယ်အဲ့ကဏ္ဍအောင်မှာသူက100တို့10တို့ integer တို့နဲ့မေးရဆိုရင်သူမေးထားတဲ့အတိုင်းရေးအဲ့လိုမကျင်အမှတ်မရအောင်ဒါပေမဲ့ပတ်စံဆိုရင်တော့အလိုလိုနားလေတသမဘယ်နေရာရေးရမှာ2နေရာအမြဲရေးရဟုတ်ပါနော်ပြီးရင်နောက်ထပ် round to integer ပဲ integer ကိုမှ integer ကိန်းပြည့်ကိုမှ rounding number ယူရတဲ့ပုံစံတယ်ဘာထပ်ပြီးထူးကြအောင်ဆိုတော့ဒါကွာသူစဉ်းစားပြရမယ်နော်ဥပမာကိုယ့်ရဲ့အဖြေကဆိုကြပါစို့25 point ခုပြောနေတဲ့396ပဲဒါမှနော်ဒီနေရာမှာ rounding to integer ဘလာဘလာဘလာဘာမှမပြောပဲねပု္ပ္ပစာကိုဖတ်ကြည့်လိုက်တော့ပု္ပ္ပစာကကိုကသူများကိုအကျွေးပေးရမယ်ဆိုကြပါစို့ကိုကသူများကိုပေးရမယ်ဒါဒီပတ်စံတန်မှုဆိုကြပါစို့ဒီပတ်စံတန်မှုဒီကိုကသူများကိုဘာလုပ်ရမှာပေးရမှာဘာလို့ပေးရအောင်ဆိုဥပမာဆိုင်ကနေပြီးတော့တခုခုဝယ်တာပေါ့နော်တခုခုဝယ်တာဖြစ်တဲ့အတွက်ကြောင့်မလို့ for example ဆိုင်ရှင်ကိုပတ်စံပေးပြီးတော့ဝယ်ရမယ်ကိစ္စမျိုးပေါ့ဆိုင်ရှင်ကိုပတ်စံပေးရမယ်ဟာမျိုးအဲ့လို25.396ကျတယ်ဒါပေမဲ့သူ့ရဲ့ answer key ထဲမှာ25ဒေါ်လာနဲ့26ဒေါ်လာနှစ်ခုရှိတယ်ဆိုရင်ကိုက25ကိုရေးမလား26ကိုရေးမလားပုံမှန်ရိုးအမြင်နဲ့စဉ်းစားရဆိုရင်တော့0.3ပဲ0.3ပဲဆိုတော့ integer 25.396ကို integer လောက်တယ်ဆိုရင်ဖြစ်ရပါတော့25ပဲထွက်ဒါမှမဟုတ်နော်ဒါပေမဲ့အခုကဒါသူများကိုပေးရမယ်ပတ်စံလေအဲ့ကြတော့ကိုဝယ်လိုက်တဲ့ပစ္စည်းက25.396စီကျနေတာကိုက25ဒေါ်လာပဲပေးလို့ရပါမလားဆိုင်ရှင်မရအောင်ပတ်စံပို့ခြင်းပို့ပေးစေပို့ရင်အကျွေးပြန်ရနိုင်မယ်လေဟုတ်တယ်နော်သို့မဟုတ်အကျွေးပြန်မအပ်မှုဆိုလည်းကိုကဘာပဲပေးရမှာအပို့ပေးရမှာအဲကြောင့်မလို့ဒီကောင်ဒီဆရာတို့က25.396ပေးမယ်ဘာရွေးရမှာဆိုရင်26ကိုရွေးချလိုက်အဲ့တော့ဒီနေရာကျတော့ဟိုငါအောင်ငယ်လို့တစ်မတိုးဘူးလို့ငါထက်ကြီးလို့ရှေ့ကိုတစ်တိုးတယ်ဆိုတဲ့ဟာမျိုးတွေမစင်စားအောင်ရိုးရိုး general knowledge နဲ့ပဲစဉ်းစား
အဲ့မနော်အပြင်ပမှာလက်တွေ့ဟုတ်ပဲစဉ်းစားအဲ့လိုမဟုတ်ဘူးဒီကောင်ကြီးကသူများကိုပတ်စံပေးရတာလည်းမဟုတ်ဘူးဝယ်ရတာလည်းမဟုတ်ဘူးအဲ့လိုပုံစံမျိုးပဲနဲ့ဥမာရိုးရိုးပေါ့ကနန်းနှလုံးပေါင်းလိုက်တာရိုးရိုးကနန်းနှလုံးပေါင်းခိုင်းလို့25.396ရိုးရိုးကနန်းထွက်လာတယ်အဲ့ရိုးရိုးကနန်းကို integer အနေနဲ့ရေးပေးပါလို့ပြောရဆိုရင်တော့25ပဲရိုးရိုးကနန်းအနေနဲ့စဉ်းစားရိုးရိုးကနန်းအနေနဲ့စဉ်းစားတဲ့ပုံစံမဟုတ်ဘဲနဲ့သူများကိုဝယ်ရတယ်အကျွေးပေးရတယ်တခုခုပေါ့နော်အဲ့လိုမျိုးစဉ်းစားရဆိုရင်ကိုက25.3ပြင်မဲ့26လို့ပြရဟုတ်အဲ့ကြတော့ရှေ့ကိုတစ်တိုးမလားမတိုးဘူးလားဆိုတာပုံစံမှာမူတည်တယ်ကိုရီးယားပုံစံကိုဖတ်အဲ့ဆိုနံပါတ်9ကိုကြည့်ချင်နံပါတ်9ကစန်တီမှာဆိုရင်နဲ့ ice tea ice tea က55အောင်စာရှိနေတယ်ပြီးရင်ထပ်ပဲကြည့်လိုက်တော့ how many full glasses of tea ဆိုတော့ how many full glasses of tea ဆိုတော့လက်ဖေးဘယ်နှခွက်ရမလဲလို့မေးရပြီးရင်ဆက်ပြီးဖတ်ကြည့်လိုက်တော့ဘာဒီဘာနဲ့ညီအောင်ဆိုရင်7/3/4 7/3/4 အောင်စသည်ဘလောက်နဲ့ညီနေအောင်ဆိုရင် each glass ဒီနေရာမှာ each to every တို့ one တို့ each to every တို့ one တို့ပြီးရပါတို့ဒီကောင်လေးအကုန်လုံးဆိုတာ1အနေနဲ့ယူဆတယ်တဲ့မယ်နော်အဲ့တော့ဒီနှစ်ကောင်ကဇက်တိုက်ရေးထားပါလားဇက်တိုက်ရေးထားတော့ဆိုတာဘာဒီဘာနဲ့ညီအောင်ဆိုရင်လက်ဖေးရေ7/3/4အောင်စသည်1 glass နဲ့ညီရယ်ဟိုတော့30တွန်နီးချခြင်းတယ်7/3/4အောင်စသည်ဘယ်လောက်နဲ့ညီအောင်ဆိုရင်1 glass နဲ့ညီရယ်ပင်ဆရာတို့မှာရှိနေဘယ်လောက်အောင်စ55အောင်စမှာဆိုရင် how many glasses ဟုတ်တယ်မလားဒါဆိုရိုးရိုး daily proportion နဲ့ပုတ်စာပဲပြီးရင်ညီလာကြည့်လိုက်ရင်ဟိုဘက်မှာအောင်စ glass 2တယ်အဲဒါ2ရဲ့ဆိုဆရာတော့55နဲ့ပါနဲ့မြောက်1နဲ့မြောက်ပြီးတော့7/3/4နဲ့တော့စားလိုက်ပဲပေါ့နော်ဒီနေရာမှာ calculator နှိပ်တာတော့နှိပ်မပြတော့ဘူးဆရာတော့နှိပ်လိုက်တော့မယ်55ဥပါနဲ့တော့စားမှာဆိုရင်7/3/4 အောင်စားနဲ့တော့စားလိုက်မယ်အဖြေကိုတသမထွက်ထုတ်လိုက်မယ်ဆိုရင်7.09 glasses ထွက်တယ်အဲ့မဲ့သူ့ရဲ့အဖြေကိုကြည့်လိုက်တော့ဒီ40ခွန်လို့ဒါ6တော့မဟုတ်တော့အဲ့ဆိုတော့ခွန်နဲ့8ကျန်တယ်အဲ့တော့7.09 glasses ကို7 glasses လို့ယူဆမှာလားသို့မဟုတ်8 glasses လို့ယူဆမှာလားပေါ့ဆိုတော့ word problem အနေနဲ့မစင်စားပဲနဲ့ရိုးရိုးကိန်းကနန်းပေါ့ရိုးရိုးကနန်းအနေနဲ့ကြည့်မယ်ဆိုရင်7.09ဒီ7.0ဆိုတာဖြေရပါပဲတော့7ပဲဖြေရပါဒါပေမဲ့ဒီနေရာမှာကနန်းအနေနဲ့ကြည့်ရမှာမဟုတ် word problem အနေနဲ့ကြည့်ရမှာဟုတ်တယ်အဲ့တော့ဒီနေရာမှာစန်တီကဘာလုပ်နေလဲတော့လက်ဖေးရောင်းနေလို့ယူဆလိုက်ပါလို့ပြောချင်တာသူလက်ဖေးဖြော်လို့7/3/4အောင်စာ glasses အောင်စာကိုတီးရှိအောင်မှာအပြည့်ဘယ်နှခွက်ထွက်လဲလို့ပြောတာအဲ့ဆိုပြောချင်တာက7အဲ့ဆိုသူဒီနေရာမှာသိချင်တာက how many full glasses of tea လက်ဖေးအပြည့်ဘယ်နှခွက်ထွက်လာလဲလို့မေးရအဲ့တော့7.09 glasses မှာဆိုရင်လက်ဖေးရဘယ်နှခွက်တောင်ဆိုရင်9ခွက်ထပ်တာဖြစ်တယ်9ခွက်အပြည့်10ခွက်ပြည့်လားမပြည့်ဘူးလေ10ခွက်မပြည့်တာရောဆိုတော့10ခွက်ပါဆိုပြီးပေးလို့မရဘူးအဲ့ဆိုလက်ဖေးဘယ်နှခွက်ထပ်တောင်ဆိုရင်9ခွက်ထပ်တာဖြစ်တယ်0.09ညီကတော့ပို့နေမှာပေါ့အကယ်အဲ့လိုမပဲနဲ့ဆရာစာမွဲမှာကနန်းတွေကိုပြောင်းလိုက်တယ်ကနန်းတွေကိုလှည့်လိုက်တယ်ကနန်းတွေကိုပြောင်းလိုက်လို့7.09မဟုတ်ဘဲနဲ့7.98 glasses ဆိုပြီးထွက်လာရဆိုကြပါစို့7.98 glasses ထွက်နေလဲလက်ဖေးအပြည့်ဘယ်နှခွက်ရမှာ9ခွက်ပဲရမှာ10ခွက်ပြည့်မပြည့်ဘူးလေ0.981 glass ဖြစ်တော့အဲ့တော့7.98ဖြစ်နေရတောင်မှဖြေရပါပဲယူရမှာနော်7 glasses ပဲယူရမှာအဲ့ဒီနေရာမှာ7.09ထွက်နေလဲ7 glasses ပဲအဖြေက C ပါဆိုတော့နံပါတ်10နံပါတ်10ကဒီတယောက်ကပေါ့နော်သူကတစ်လားကိုဒီလောက်ပေးနေရတယ်$132ကျော်ကျော်$132ကျော်ကျော်ကဘာအတွက်တုံးဆိုရင်ကားပေးမဲ့အတွက်သူကားကိုကျွေးနေဝယ်ထားတယ်ပေါ့နော်အဲ့ဒီကားအတွက်တစ်လားကိုဒီလောက်ပေးရတယ်ပြီးရင်နောက်ထပ်ပေးရတာက
ဒေါ်လာ600ကျော်ဒေါ်လာ600ကျော်ကတော့အခန်းငှားကအတွက် for rent ငှားကအတွက်ပေးနေရတယ်ပြီးတော့$12ကျော်ကျော် sorry 900ဒေါ်လာကျော်ကျော်900ကျော်ပေါ့ဒေါ်လာ900ကျော်ကိုသူ့ရဲ့အသုံးဆောင်တွေအစားအသောက်တွေအခြားလိုအပ်တဲ့ကောင်တွေအတွက်သုံးနေရတယ်အဲ့ဒါပြောချင်တာကတလားကုန်နေရကကားအတွက်ပတ်စံဒီလောက်ပေးရတယ်အိမ်ငှားကအတွက်ပတ်စံဒီလောက်ပေးရတယ်သူ့ရဲ့အစားအသောက်သုံးစိတ်အတွက်ဒီဒေါ်လာ900ကျော်ပေးနေရတယ်အဲ့လိုဆိုရင်သူ့မှာစုစုပေါင်းပုံကြနေတဲ့ပတ်စံတွေဘယ်လောက်ရှိလဲဆိုတာသိချင်စရာပေါင်းလိုက်မယ်သူတစ်လောက်ဘယ်လောက်ပုံကြနေလဲပေါ့အဲ့ဆိုရင်132 $132.50စက်6.5ဒေါ်လာရဲ့ပြင်$912.50စက်ဒီ3ကိုစရာပေါင်းလိုက်မယ် so 132.5 plus 675 plus 512.5ပေါင်းလိုက်တဲ့အချိန်မှာစုစုပေါင်း$1320တို့ဒါတစ်လားပြီးနေရတယ်ပတ်စံပြီးတော့ဆက်ဖက်ကြည့်တော့သူ့မှာစုထားတာက$3300နော်စုထားတာ$3300စုထားတာ$3300ဆရာကအခုသူသုံးနေတဲ့ဒီကောင်တွေကဘယ်နှလားစာတစ်လားစာဟုတ်တယ်နော်အဲ့ဒါပြောချင်တာက1320ဒီသူဘယ်နှလားစာအောင်ဆိုရင်တစ်လားစာသူ့ရဲ့တစ်လားစာ30တစ်လားစာ30က1320သူ့မှာစုထားတဲ့ပတ်စံကဘယ်လောက်ရှိအောင်ဆိုရင်3300ရှိတယ်3300ရှိရဲဆိုရင် तू ကဘယ်နှလအသုံးစရိတ်ရမလဲလို့မေးရ how many months of expense ဟုတ်တယ်နော်အဲ့တော့1320ကို तू ဘယ်နှလသုံးအောင်ဆိုရင်တစ်လသုံးရတယ်အဲ့တော့3300မှာဆိုရင် तू ဘယ်နှလသုံးလို့ရမလဲပေါ့ဒီ1320ကိုဆိုတော့ဗာနဲ့စားရအောင်ဆိုရင်3300နဲ့စားရပါ sorry ပြောင်းပြန်ဖြစ်နေ3ချက်တွင်နေရ1နဲ့3300နဲ့မျှအောင်ပါဆိုတော့3300ကို1320နဲ့စားရဆိုတော့2.5ဆိုတော့ဘယ်နှလားအသုံးစရိတ်သုံးလို့ရအောင်ဆိုရင်2လခွဲသုံးလို့ရမယ်ဆိုတော့ B ပေါ့နော်ဟုတ်နော်နံပါတ်7ဖတ်ကြည့်လိုက်တော့ Terence က pay school test တွေပေးရတယ်ပေါ့ပေးရတာကိုမှ63.55 cent ကိုမှ53.55 cent ဒီ school test ဒီ63 cent ကျော်ပေးရတယ်ဘာရှိတိုင်းတော့ဆိုရင်ဒေါ်လာ1000 assess value of family home ပြောချင်တာ assess value သူတို့အိမ်မှာရှိနေတဲ့ပတ်စံ assess value ဒေါ်လာ1000ရှိတိုင်း63.55 cent ကို tax အနေနဲ့ပေးရတယ်အဲ့လိုဆိုရင် assess value က235500ဆိုရင်သူပေးရမယ် tax တန်ဖိုးကဘယ်လောက်လဲလို့မေးရဒီနေရာမှာထူးခြားတာက tax တန်ဖိုးကိုဘာနဲ့လိုချင်တာအောင်ဆိုရင်ဒေါ်လာရင်းနဲ့လိုချင်တာပေါ့နော်ဆိုတော့အဲ့ဒါကိုအရင်ဆုံးကောင်းနေရဖယ်လိုက်ရင်ရိုးရိုးလေးစဉ်းစားလိုက်ရင်ဒေါ်လာ1000 assess value of family income ပေါ့ဒါ family home income ရှိတိုင်း tax ကဘယ်လောက်ပေးရအောင်ဆိုရင်63.55 cent ပေးရတယ်ဒေါ်လာက235500ဒီ assess value of family home income ရှိတိုင်း tax တန်ဖိုးကဘယ်လောက်အပေါ်ရအောက်တွေချတာညီရဆိုရင်ဆိုတော့ဒါ ID proportion နဲ့ရ63.55နဲ့ဗာနဲ့မြောက်235500နဲ့မြောက် divided by 1000အဲ့ဒါပြောချင်တာကဒီမှာကဒေါ်လာဒီမှာကဒေါ်လာဒီမှာကဆန့်ဆိုရင်ထွက်လာမှာဗာနဲ့ပဲဆန့်နဲ့ပဲထွက်လာဆိုတော့တွက်ကြည့်မယ်63.55ကို235500နဲ့မြောက်ပြင်ဘာနဲ့ပြန်စားမှာဆိုရင်1000နဲ့ပြန်စား14,966.025 cent ထွက်လာဒါပေမဲ့ answer မှာလိုချင်တာဘာလိုချင်တာဒေါ်လာရင်းနဲ့လိုချင်ဆိုတော့ဒေါ်လာမှာဘယ်လောက်ဆန့်ရှိအောင်ဆိုရင်100 cent ရှိတနည်းအားဖြင့်100 cent မှာပါရှိနေအောင်ဆိုရင်ဒေါ်လာရှိရဒေါ်လာမှာ100 cent မှာဒေါ်လာတနည်းအားဖြင့်1 cent မှာ1 over 100 ဒေါ်လာရှိနေ
ဒါဆိုဆက်ကနေဒီဘာပြောင်းခြင်းဒေါ်လာပြောင်းခြင်းလဲဆိုရင်ဒါနဲ့စလိုက်ပါအောင်ဆိုရင်100နဲ့စပေးလိုက်စပေးလိုက်ရင်149.66025ဒေါ်လာထွက်တယ်အဲဒါမှအဖြေက B အဲ့မှာအဲ့တော့ကိုကဒီအဖြေထွက်တာပဲ14966ဆိုပြီးတော့ answer key ကို14966D လို့သွားရွေးပြီးလိုက်မှန်လားမလားဆိုတော့မှားတယ်။ဘာလို့ဒီမှာထွက်တာကဘာစက်နဲ့ထွက်တာဟုတ်တယ်မလား။သူလိုချင်တာကဘာဒေါ်လာလေး။ဆိုတော့ဆရာတို့ကစက်ကိုဒေါ်လာပြောင်းလိုက်မှဒီကောင်ကအမှန်ပေါ့နော်။ဒီ answer key B ကအမှန်ဖြစ်မှာ။အဲ့လိုနော်။မက်ဆေ့နဲ့ every distance from the earth to the Mars ပေါ့ကဘာကနေပြီးတော့ Mars ကျူထိဂျားရအကွာအဝေးသည်2.25 into 10 power 8 km ရှိတယ်။ပြီးရင်ဆက်ဖက်ကြည့်တော့ radio wave ဒီတဲ့3 into 10 power 5 km per second လို့ပြောတယ်။ per တို့ every တို့ each တို့ဆိုတာ1လို့ယူဆမှာ။အဲ့လိုပြောချင်တာကဘာဒီဘာနဲ့ညီနေအောင်ဆိုရင်3 into 10 power 5 km ဒီဘယ်လောက် second နဲ့ညီနေအောင်1 second နဲ့ညီနေအောင်အဲ့ဆိုသူပေးထားတဲ့2.25 into 10 power 8 km မှာဆိုရင် how many second ဆိုပြီး3ချက်20ကိုင်လိုက်ရတယ်ဆိုတော့3 into 10 power 8 km မှာ1 second 2.25 into 10 power 8 sorry 3 into 10 power 5 2.25 into 10 power 8 km မှာဘယ်လောက် second လဲ3ချက်20အရာ directly proportional အရာ 2.25 into 10 power 8ကိုဘာနဲ့စာ3 into 10 power 5နဲ့စာဒီမှာကီလိုမီတာဒီမှာကီလိုမီတာဒီမှာစက္ကန့်ဆိုရင်ဒီမှာစက္ကန့်ထွက်လာဆိုတော့ဒါ calculator ကိုသုံးပြီးစားပါတော့950စက္ကန့်ဆိုမှထားမယ်အဖြေက C အမတ်73သူဝယ်တာကဘယ်လောက်ပေါင်လုံးဆိုရင်0.46ပေါင်ဝယ်တယ်ပြီးရင်5ဒေါ်လာနဲ့50 cent ဒေါ်လာမှာဆိုရင်ဘယ်နှပေါင်ရအောင်တစ်ပေါင်ရတယ်အဲဒါမှသူလိုချင်တဲ့0.46ပေါင်မှာဆိုရင် how much percent ဘယ်လောက်လဲ3ချက်20ကရင်ဒီမှာကပေါင်ရှိတာဖြစ်တဲ့အတွက်ကြောင့်မလို့ဒီတစ်ပေါင်ကိုအရင်ရေးမယ်ရပါတော့တစ်ပေါင်မှာ5ဒေါ်လာနဲ့50 cent 5.50ဒေါ်လာပဲရေးမယ်5.50ဒေါ်လာမှာတစ်ပေါင်လို့မရှိဘူးပေါင်ဆိုပေါင်တူအောင်လို့0.46ပေါင်မှာဆိုရင်ဘယ်လောက်လဲအဲဆိုရင်5.50 0.46နဲ့ညှောက်လိုက်ပေါ့နော်တင်းနဲ့ပြန်စားတော့ဖြစ်ရ A ထွက်အဲဆိုဒီမှာပေါင်ဒေါ်လာနံပါတ်14မက်ဆက်လေးကသူဝယ်တဲ့ကောင်လေဘာတွေဝယ်မလို့ကြည့်အောင်ဘာတွေဝယ်မအောင်ဆိုတော့စပြုတ်တစ်ခွက်ကို$1နဲ့35 cent 1.35ဒေါ်လာစပြုတ်တစ်ခွက်ကိုစပြုတ်တစ်ခွက်ဝယ်မအောင်ဆိုတော့4ခွက်ဝယ်မယ်ပြင်သူဝယ်တာမပြီးသေးဘူးဟမ်ဘာဂါတစ်ပေါင်လည်းဝယ်သေးရ3.29ပြီးရင်ပါမုံကိုလည်းဝယ်သေးရ2.10ဒါသူဝယ်တဲ့ဟာနော်သူဝယ်တဲ့ဟာကြီးစုစုပေါင်းပတ်စံအောင်ဆိုတော့တွက်ကြည့်မယ်ဆိုရင်သူဘာတွေဝယ်ခဲ့လဲဆိုရင်စွပ်ပြုတ်ကတစ်ခွက်ကိုဘယ်လောက်တော့ဆိုရင်1.35ဘယ်နှခွက်တော့ဆိုရင်4ခွက်ပြီးရင်ဟမ်ဘာဂါဝယ်တာက3.29ပြီးရင်ပေါင်မုံဝယ်တာက2.10အဲဒါဒီသူဝယ်တဲ့ဟာကြီးကြည့်ပဲဝယ်တာကြီးတွက်ကြည့်1.35ဒီပေါင်3.29အပေါင်2.10ဆိုတော့စုစုပေါင်းသူဝယ်တဲ့ပတ်စံက$10နဲ့79 cent ကျတယ်ပြီးရင်ဝယ်ပြီးရင် तू ကအယောင်ဝန်တန်းလို့ပြောမှာလားကက်ရှာပေါ့ကက်ရှာကိုဘယ်လောက်ပေးလိုက်တာဒေါ်လာ20ပေးလိုက်တာပတ်စံ20ပေးလိုက်ပတ်စံ20ပေးပြီးမှာ how much change ဒီနေရာမှာရှိ receipt ဆိုတာပြန်ရတယ်အဲ့တော့ဒီနေရာမှာ change ကိုဆရာတော့နားလည်ရမယ် how much change ရှိ receipt ဒီနေရာမှာ change ဆိုတာအကျွေဘယ်လောက်ပြန်ရတယ်လဲပတ်စံဘယ်လောက်ပြန်ရတယ်လဲလို့ပြောတာအဲ့တော့ तू ပြန်ရမယ့်အကျွေကိုလိုချင်တယ်ဆိုရင် तू ကဘယ်လောက်ပေးလိုက်တာ$20ပေးလိုက်တာဖြစ်တယ်သူဝယ်တဲ့ချိန်မှာကြာတာက10.79ဒေါ်လာကြာတာဖြစ်တယ်။အဲ့တော့10.79နေရာ$20ကိုနှုတ်လိုက်တယ်ဆိုရင်အဖြေက$9နဲ့21 cent သူပြန်ပြီးတော့ရမှာဖြစ်တယ်ဆိုတော့8
plus 5တစ်ပတ်မှာ STEM အလုပ်လုပ်တာကစုစုပေါင်း32နာရီကြော်အလုပ်လုပ်တယ်33နာရီနီးပါးပေါ့တစ်နာရီကို$18ကြော်ရတယ်အဲ့လိုဆိုရင်သူပတ်စံအဲ့ဒီအပတ်အတွက်သူပတ်စံဘယ်လောက်ရတယ်လဲလို့ရှင်းရှင်းလေးရယ်ဒီမှာကနာရီရှိတာဖြစ်တဲ့အတွက်ကြောင့်မို့ဒီမှာကနာရီဒီမှာပတ်စံဆိုတော့ဘာလို့အရင်ရှေ့ရကြီးရမှာဆိုတော့နာရီကိုရှေ့ရကြီးရဖြစ်တယ်နော်အဲ့တော့တစ်နာရီမှာပတ်စံဘယ်လောက်ရအောင်ဆိုရင်$18ကြော်ရတယ်32နာရီကြော်မှာဆိုရင်ပတ်စံဘယ်လောက်ရမလဲဒီမှာနာရီထွက်မှာကဒေါ်လာအဲ့ဆိုရင်ညှောက်ပေးလိုက်အောင်32.75နဲ့17.50နဲ့ကိုညှောက်လိုက်ရင်အဖြေက9.3$983နဲ့125ဆိုပြီးထွက်တယ်ဒီကောင်က answer key ယူတော့ဒါဆရာက9.3ပါနေတော့ CO ရွေးလိုက်ပါဦးအကယ်၍ဒီကောင်က ABC တွေရွေးတာမဟုတ်ဘဲနဲ့ကွက်လက်ဖြည့်ပဲဆိုကြပါဒီပု္ပ္ပာကကွက်လက်ဖြည့်ပဲဆိုကြပါလို့အဲ့တော့ကွက်လက်ဖြည့်ဆိုရင်ဆရာတော့တေးကြတာကတော့ဒေါ်လာကိုရေးလို့ရလားမရအဲ့တော့ပတ်စံဆိုရင်တသမဘယ်နှစ်နေရာပဲရေးရမှာ2နေရာပဲရေးရမှာအဲ့ဆိုရင်9.3တသမ13ဖြစ်တော့နော်အဲ့တော့ပတ်စံလားဆိုရင်ကွက်လက်ဖြည့်တာဆိုရင်573.13လို့ပြောပါရပြမဆက်ချသူကပတ်စံဘယ်လောက်ရအောင်ဆိုရင်95 cent ရတယ်$0.95ရတယ် every share sleeve ဘယ်နှခုအတွက်တော့တစ်ခုအတွက် every ဆိုတော့1မယ် every to each to ပါတယ် share sleeve တစ်ခုအတွက်$0.95ရတယ် share sleeve ဘယ်နှခုရှိနေအောင်ဆိုရင်15ခုရှိနေတယ်ဟုတ်တယ်နော်အဲ့လိုဆိုရင်ပတ်စံဘယ်လောက်လဲဦးဇနာက sleeve တစ်ခုမှာ$0.95 15ခုမှာဘယ်လောက်လဲ0.95နဲ့ပါနဲ့မြောက်လိုက်ရအောင်15နဲ့မြောက်လိုက်ရအောင်14တသမအဖြစ်อ่ะ A အခုထိတွက်ခဲ့တိုင်းမှာဆရာတို့ကဘာနဲ့ညီအောင်ဆိုရင် sleeve ရဲ့ဒေါ်လာရဲ့ညီရယ် hour ရဲ့ဒေါ်လာရဲ့ညီရယ်ပေါင်ရဲ့ဒေါ်လာရဲ့ညီရယ်ကီလိုမီတာစက္ကန့်ညီရယ်ဒေါ်လာနဲ့စက္နဲ့ညီရယ်ဒေါ်လာနဲ့လနဲ့ညီရယ်ပြဿနာတွက်ခဲ့တဲ့များရင်မှာယူနစ်မတူညီတဲ့ကောင်တွေကယူနစ်မတူယူနစ်တူတဲ့ကောင်တွေပါလာပြီနံပါတ်7ထူကြတယ်ဘာနဲ့ညီသွားမှာဆိုတော့150ကီလိုဂရမ်ဒီ1ကီလိုဂရမ်နဲ့ညီနေဒါပေမဲ့ဘာမတူတော့ဆိုရင်rocket ဆိုတာတုံးပြန်တစ်ခုပေါ့နော်သူတို့က150ကီလိုဂရမ်တော့ fuel ပဲလောင်စာ150ကီလိုဂရမ်ရှိမယ်ဆိုရင် matter drag to 1ကီလိုဂရမ်ကိုလှည့်ပတ်လို့ရတယ်သူ့မှာသာလောင်စာ150ကီလိုဂရမ်ရှိရင်သူလှည့်ပတ်လို့ရတဲ့ drag to ရဲ့အရွယ်အစားဒီ1ကီလိုဂရမ်အဲ့ပြောချင်တာကီလိုဂရမ်ပေမဲ့မတူဘူးတကောင်ကလောင်စာ fuel ရဲ့ကီလိုဂရမ်တကောင်က matter ရဲ့ကီလိုဂရမ်အဲ့တော့သူမေးတာက how many kilograms of fuel လောင်စာဘယ်လောက်ကီလိုဂရမ်ဖြစ်မလဲဒီကောင်ကဘာဖြစ်ရင် matter 6 into 10 power 4 kilogram ဖြစ်ခဲ့ဒီနေရာမှာရှိရမှာနဲ့100လေးမဟုတ်10 power 4အဖြေတွေက power 5 power 6 power 4 power 6ဒါကြီးရမှာဒီနေရာမှာကီလိုဂရမ်တူးနေတယ် unit တွေအကုန်တူးနေရဆိုရင်သူ့ရဲ့စာသားနဲ့ဆုံးဖြတ်အဓိပ္ပာယ်နဲ့ဆုံးဖြတ်150ကီလိုဂရမ် fuel လောင်စာမှာဆိုရင်1ကီလိုဂရမ်က matter အဲ့လိုဆိုရင် sorry သူလိုချင်တာက6 into 10 power 4 ကီလိုဂရမ် matter မှာဆိုရင်ဘယ်လောက်ကီလိုဂရမ်လောင်စာလဲလို့လိုချင်တာဆိုတော့အပေါ်အကောင်ဘာလို့မှရမှာနေရာပြောင်းရင်မှရမှာဟုတ်တယ်နော်မတူနေဘူးဆိုတော့ဘယ်လိုပြင်ရမှာဆိုရင်1ကီလိုဂရမ် matter မှာဟုတ်တယ်နော်150ကီလိုဂရမ် fuel ဒါကြရင်ကြိုက်သွားအဲ့ကြမှာ150နဲ့6 into 10 power 4နဲ့မြောက်ပြီးတော့တင်းနဲ့ပြန်စား
အဖြေက calculator ထဲမှာထည့်ပြီးတွက်လိုက်ရင်9 into 10 power 6 kilogram ထွက်တယ်ဆိုတော့ D ဟုတ်နံပါတ်18ဆမ်မီကသူ့ရဲ့ကားထဲမှာဓာတ်ဆီက17ဂါလန်ကျော်ကျော်ဆက်12ဂါလန်နီးပါးဆက်သူ့ရဲ့ကားထဲမှာဒါပေမဲ့တဂါလန်ဖြစ်ရင်ပတ်စံက3.459ဒေါ်လာတော့ကုန်ကြတယ်အဲ့လိုဆိုပတ်စံဘယ်လောက်ကြလဲအဲ့ဆိုတော့ရှင်းပါတယ်တဂါလန်မှာပတ်စံဘယ်လောက်လဲ3.459ဒေါ်လာကြတယ်17.4ဂါလန်ဖြစ်မယ်ဆိုရင်ဘယ်လောက်လဲ3.459ကိုဗာနဲ့မြောက်17.4နဲ့မြောက်40.6866ဒေါ်လာဆိုတော့ဖြစ်ရ4ပေါ့နော်မက်စကို4.599ဒေါ်လာမှာလက်စီကတဂါလန်ရတယ်အဲ့လိုဆိုရင်ပတ်စံဒေါ်လာ20မှာဆိုရင်ဘယ်နှဂါလန်ရမလဲပေါ့ဒီကောင်ကတဂါလန်ဆိုပြီးစာကြည့်လို့မရတော့ဒီမှာဒေါ်လာတိနေရတယ်ဒေါ်လာဆိုဒေါ်လာကနေစာကြည့်မှရ4.599ဒေါ်လာမှာဘယ်နှဂါလန်ရအောင်ဆိုရင်1ဂါလန်ဒီကဒေါ်လာ20ဘိုးဝယ်မယ်ဆိုရင်ဘယ်လောက်ဂါလန်ရမလဲဆိုဒေါ်လာ20ကို4.599နဲ့စာ4.3487ဂါလန်ရတယ်ဒါသူ့ရဲ့ဖြေကိုကြည့်လိုက်ရင်တော့ A ရတော့လုံးဝမဟုတ်ဘူး4.5လည်းလုံးဝမဟုတ်4.34လို့ယူမလား4.35လို့ယူမလားပြဿနာတက်ပြီစဉ်းစားရမယ်4.34လို့ပဲယူမှာလား4.35လို့ပဲယူမှာဒါဒီဘာလို့တောင်ဆိုတော့တက်စီဝယ်ရလေဟုတ်တယ်မလားဝယ်တဲ့ပုံစံလေးတက်စီဝယ်မှာဒေါ်လာ20ပေးပြီးတော့တက်စီဝယ်အဲ့တော့ဒေါ်လာ20ကိုဝယ်လာရင်4.3487ရမှာကိုက4.35ဆိုပြီးတော့4.35ဆိုရင်ကိုရမယ့်ဟာတဲ့ပို့ပြီးလိုချင်တာဟုတ်တယ်နော်ပို့ပြီးလိုချင်လို့ရလားမရအောင်ဟုတ်တယ်မလားအဲကြောင့်4.3487ဆိုရင်ဘယ်လောက်ပဲဝယ်လို့ရမှာ4.34ပဲဝယ်လို့ရမှာဒီနေရာမှာ8မို့လို့8ကိုတစ်တိုးပါတယ်မစင်စားအောင်မဆိုင်ဘူးရှေ့မို့လို့တစ်တိုးပြီးတော့4.35လို့ယူလိုက်မှားတယ်။ဘာလို့ဆိုတော့ကို့မှာဝယ်လို့ရတာ4.348ပဲ4.35မပြည့်ဘူး။မပြည့်တာအောင်ဆိုင်ရှင်ကိုအပိုအနေနဲ့အစစ်တောင်းလို့မရဘူး။ဟုတ်တယ်နော်။အဲကြောင့်ကွာဘာပဲဝယ်လို့ရမှာဆိုရင်4.34ပဲဝယ်လို့ရမှာဆိုတော့ဖြေပါနံပါတ်20နံပါတ်20က the cost of electricity the cost of electricity ဆိုတာဒါကလျှပ်စစ်ပမာဏလျှပ်စစ်ကုန်ကျငွေပေါ့နော်1 per kilowatt hour ဆိုတာ1 kilowatt hour 1 kilowatt hour မှာဒီလောက်ပတ်စံကုန်ကြတယ်1050 kilowatt hour မှာဆိုရင်ဘယ်လောက်ပတ်စံကုန်မလဲလို့เนี่ยတော့เนาะအဲဆိုရင်1 kilowatt hour မှာ0.265ဒေါ်လာကြမယ်1050 kilowatt hour မှာဆိုရင်ဘယ်လောက်လဲဆိုတော့0.265ကိုဘာနဲ့မြောက်1050နဲ့မြောက်ဒေါ်လာထွက်လာ298တမ25တော့ဖြစ်ရပြီးပါ21 3.98ဒေါ်လာပေးရတယ်ဘယ်နှကိုက်တော့ A ရ A ဆိုတာ1ရဆိုတာတကိုက်ကို3.98ဒေါ်လာပေးရတယ်ဘယ်နှကိုက်ဝယ်တာတော့3.45ကိုက်ဝယ်ရဆိုရင်ပတ်စံဘယ်လောက်ပေးရမလဲဆိုရင်1ရတကိုက်ကို
3.98 ဒေါ်လာပေးရတယ်3.45 guide ပါဆိုရင်ဘယ်လောက်လဲဆို3.98နဲ့ဗာနဲ့မြောက်3.45နဲ့13.731ဒေါ်လာဆိုတော့ဒီကောင်ကိုကွက်လက်ဖြည့်ခိုင်းရဆိုရင်အဖြေကိုဘာလို့ပဲရေးပေးရမှာနော်ပထမ2နေရာပဲယူရမှာဟုတ်တယ်မလား13.73ဒါလည်းရိုးရှင်းတဲ့ကဏ္ဍပြတာပဲ22ကသူကဘာလုပ်တာအောင်ဆိုရင် selling home အိမ်ရောင်းတာအိမ်နေရောင်းမယ်ဆိုရင်သူကဘာရအောင်ဆိုတော့ commission ကားရတယ်သူ commission ကားကဘယ်လောက်ရတာအောင်ဆိုတော့သူရတဲ့ commission ဒီ0.0125ဒေါ်လာရတယ်ရမယ်နော်ဘာလို့ဆိုရင်အိမ်ဈေးသူရောင်းလိုက်တဲ့အိမ်ဈေး$1မှာသူရောင်းလိုက်တဲ့အိမ်ရဲ့တန်ဖိုးအိမ်ရဲ့ဈေးသူရောင်းလိုက်တဲ့အိမ်ရဲ့ဈေးအိမ်ရဲ့တန်ဖိုး$1မှာသူ commission ရတာ0.0125ဒေါ်လာရတယ်အဲ့လိုဆိုရင်သူရောင်းတဲ့အိမ်ဈေးက$1.5သိန်းဆိုရင်သူ့ရဲ့ commission ကားကဘယ်လောက်လဲလို့ပြောဒီလို30တွက်နေပဲဟုတ်တယ်နော်အဲ့ဆိုရင်$1အိမ်ရောင်းရတိုင်း$0.0125ဒီ commission ကသူရောင်းလိုက်တဲ့အိမ်ဒီ$1.5သိန်း$1.5သိန်းအိမ်ရောင်းရရင်သူ့ရဲ့ commission ကားကဘယ်လောက်လဲဆို$1.5သိန်းနဲ့0.0125နဲ့မြောက်အောင်1895$1 commission ကားရဆိုတော့ C 23 The distance from the earth to the sun ကမ္ဘာမြေကြီးကနေပြီးတော့နေရဲ့အကွာအဝေးကို1 astronomical unit 1 AU နဲ့သတ်မှတ်တယ်နော်ကမ္ဘာနဲ့နေနဲ့ကြားတဲ့အကွာကို1 AU နဲ့သတ်မှတ်တယ်အဲ့1 AU ရဲ့တန်ဖိုးဒီဘယ်လောက်နဲ့ညီအောင်ဆိုရင်1.496 into 10 power 9 km နဲ့ညီရယ်အဲ့ဆိုမာကျူရီက0.39နေရနေပြီးတော့0.39 AU ဝေးရဆိုရင်မာကျူရီရဲ့ကီလိုမီတာဘယ်လောက်ပဲလဲပြအဲ့ဆို1 AU မှာ1.496 into 10 power 9 km ဆို0.39 AU မှာဆိုရင်ဘယ်လောက်လဲဆိုတော့1.396 so 1.496 1.496 times 10 to the power 9 right? 9 times 0.39 calculator ထဲမှာထည့်လိုက်ရင်အရှင်းဆုံးပုံစံတက်ပြီးထပ်ပါတယ်5.8344 into times 10 to the power 8ထွက်ပါတယ်ဆိုတော့အဖြေက D ပါအဲ့မယ်နော်24ကသူကတလားပါတို့ every တို့ each တို့ပါလာရင်သတိထားပါသူက1တလားကိုကားပေးမဲ့အနေနဲ့အကျွေးဘယ်လောက်ဆက်နေအောင်ဆိုရင်$400ကျော်တလားကိုအကျွေးဆက်နေရသူ့မှာပေးစရာအကျွေးက$19000ကျော်အကျွေးရှိရအဲ့လိုဆိုရင်သူကဘယ်နှလားပေးရမလဲလို့ပြောတာသူဘယ်နှလားအကျွေးပေးရအဲ့ဆိုပြောချင်တာကဒီမှာ$ဒီမှာသိရလဲ$ဆို$ကိုရေးလိုက်မယ်$421ကျော်မှာတစ်လအကျွေးဆက်ရတယ်$19500မှာဆိုရင်ဘယ်နှလအကျွေးဆက်ရမလဲအဲ့ဆို1ရဲ့$19500ရေကိုမျှပြီးတော့$421နဲ့စားလိုက်ရင်46.25လာကြတယ်
အဲ့တော့ဖြေက48ကတော့မဟုတ်တော့40 45ကလည်းမဟုတ်တော့အဲ့တော့ဖြေက46လား49လားအဲ့တော့ကိုစဉ်းစားရမှာ46လား49လားအဲ့တော့ဒါဒီဘာပုံစံတော့ဆိုရင် payment less payment ဆိုပြောချင်တာအကျွေးဆက်တဲ့ပုံစံကိုကအကျွေးက46လကြော်46.25လဆက်ရမှာအဲ့ဒါကိုဒီမှာနှစ်မလို့ရှိကိုတစ်မတိုးတော့ပါဘူးလို့ယူဆပြီးတော့46လပဲအကျွေးဆက်မယ်ဆိုရင်အကျွေးကြည်ပြီလားမကြည်သေးဘူး0.25ကျန်သေးတယ်အဲ့တော့အကျွေးအပြည့်စုံကြည်သွားခြင်းလဲဆိုရင်ဘယ်နှလအကျွေးဆက်မှရမှာဆိုရင်48လအကျွေးဆက်မှရမှာဖြစ်တယ်စာကြည့်ရစီပါနောက်ဆုံးတစ်ပုဒ်1 carat diamond စိန်1 carat စိန်1 carat စိန်1 carat ကဒေါ်လာ1025ဒေါ်လာနဲ့ညီရယ်ပြီးရင်အဲ့ဒီစိန်1 carat ကပဲ7.05 into 10 power minus 3အောင်စာနဲ့ညီရယ်အဲ့ဆိုပြောချင်တာက1 carat ရဲ့တန်ဖိုးဒီ1025ဒေါ်လာနဲ့ညီတယ်လို့မျိုးအဲ့1 carat ရဲ့တန်ဖိုးဒီ7.05 into 10 power minus 3အောင်စာနဲ့ညီနေတယ်အဲ့တော့ပြောချင်တာဘယ်လိုနဲ့ညီအောင်ဆိုရင်7.05 into 10 power minus 3အောင်စာဒီ0.1025ဒေါ်လာနဲ့ညီနေတဲ့သဘောပဲဟုတ်တယ်နော်အဲ့သူမေးလိုက်တာ how much မေးလိုက်တာ how much ဆိုတာဒါဒီပတ်စံပဲပတ်စံဘယ်လောက်လဲလို့မေးဘာအတွက်တုံးဆိုရင် an ounce လို့ပြောတယ် an ounce ဆိုတော့1 ounce အဲ့လို1 ounce အတွက်ဆိုရင်ပတ်စံဘယ်လောက်လဲအဲ့လိုယူတတ်မယ်အဲ့လို1 ounce ဆိုတော့ ounce အဲ့7.05 into 10 power minus 3 ounce မှာ1025ဒေါ်လာ1 ounce မှာဆိုရင်ဘယ်လောက်လဲအဲ့တော့1နဲ့1025နဲ့မြောက်ပြီးတော့7.05 into 10 power minus 3နဲ့စာအောင်ပါပေါ့နော်အဲ့ဒါဖြေရ145390ဒေါ်လာပါအေးပဲ